မွန်ပြည်နယ်ရေမျိုးရှိစစ်ကောင်စီလက်အောက်ခံရေခရိုင်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးဒီကနေ့ဖေဖော်ဝါရီ14ရက်နေ့မနက်7:00အချိန်ခန့်မှာဒရုန်းနဲ့ပုံချတိုက်ခိုက်ခံလိုက်ရတယ်လို့ဒေသခံတွေကတလွင်တိုင်းကိုပြောပါရယ်ရေခရိုင်ထွေအုပ်ရုံးကိုတော်လန့်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့ပုံချတိုက်ခိုက်ခဲ့တဲ့အတွက်ရုံးအဆောက်အဦအပေါ်တက်တဲကြရောက်ပောက်ကွဲခဲ့ပါရယ်ဒရုန်းပုံချရောက်ပောက်ကွဲမှုကြောင့်ထွေအုပ်ရုံးအဆောက်အဦခေါင်းမိုးမျက်နှာကျအပါအဝင်အဆောက်အဦတချို့ထိခိုက်ပျက်စီးမှုရှိခဲ့ပြီးလူထိခိုက်ဒဏ်ရာရတာမရှိဘူးလို့ဆိုပါရယ်တိုက်ခိုက်ခံရပြီးနောက်ထွေအုပ်ရုံးကိုစစ်ကောင်စီတပ်ဘက်ကလာရောက်စစ်ဆေးတာတွေလုံဆောင်သွားပေမဲ့ပိတ်ဆို့ရှာဖွေစစ်ဆေးတာတော့မရှိဘူးလို့ဒေသခံတွေရဲ့ပြောပြချက်အရာသိရပါရယ်အဲ့ဒီဖြစ်စဉ်ကြောင့်ရေးမျိုးအတွင်လူသွားလူလာရှင်သွားတယ်လို့ဈေးဆိုင်တချို့လည်းပိတ်ထားကြတယ်လို့ဆိုပါရယ်ဒီကနေ့မှာပဲမွန်ပြည်သက်ပါတီကအာနာသိန်းစစ်တပ်ကိုပြန်တိုက်တော်မယ်လို့ကြေညာချက်ကြောင်းရေးမြို့နယ်အတွင်းနှစ်ဖက်တိုက်ပွဲပြင်းထန်လာမှာကိုဒေသခံပြည်သူတွေအကြားစိုးရိမ်ပူပန်မှုတွေမြင့်တက်နေတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီ17ရက်နေ့ကလည်းရေးမြို့နယ်အထွေထွေအုပ်ချုပ်ရေးဦးကြီးဌာနရုံးဒရုန်းနဲ့တိုက်ခိုက်ခံရတာကြောင့်ရုံးအဆောက်အဦတချို့ထိခိုက်ပျက်စီးမှုဖြစ်ပေါ်ထားပါဗျ။